ခင်ခင်သူအညာသူအညာသားကျမဆွေမျိုးများအခန်းဆက်သုံးညီတို့နဲ့ဤခဏဆိုသွားလိုက်တာနေတော်မြင်လာပြီကျမတို့အင်ဂျင်ရောက်တော့ကြီးတော်ကစီပြောပါသည်ကျမတို့သားမီးခဏတပြုံလာပြီးရေချိုးဖို့ပြန်နေစေကျမကိုတဝန်းခွဲကိုဖူးညိုကထမင်းစားလာခေါ်ပါတော့သည်ကျမတို့ရွာရောက်တိုင်းကျမတို့တဲနေကြတဲအိမ်ကြီးတော်အိမ်မှာထမင်းစားရတွေကနေသည်ရွာထဲမှာဆွေဆွေမျိုးမျိုးတွေကမနက်စာညစာအဆင်ပြေသလိုတလှည့်စီခေါ်ကြွေးနေကြသည်ထမင်းကြွေးသူကကြွေးရှင်ရွေးတော့ခေါ်သူကခေါ်နဲ့အိမ်ထဲမှာအေးအေးဆေးဆေးလေးမြောင်ပြီးနားနေရသည်မရှိညာအိမ်ချိန်မှလွယ်လျင်အချိန်တိုင်းလိုလိုတအိမ်မဟုတ်တအိမ်လိုက်စားနေရသည်ဟုဆိုလျင်ပူသည်မထင်စေချင်ပါတခါတည်းရန်ဧည့်သည်တော်လူကြသေးသည်သူငါအရင်ခေါ်ရာငါငါအရင်ခေါ်တာစသဖြင့်အလူရဲ့အဆွဲအလွဲများဖြင့်ဆူညံနေတတ်သည်တို့ရေချိုးပြီးလာခဲ့မယ်လေအမေကပြောတော့ကိုဖူးညိုကဆေးလေးကြီးထောင်းငနဲ့ဖွာချလိုက်ရင်ကလက်မဆွဲယုံတမဲပြူပြူကြီးကြီးနေသည်စောင့်ခေါ်မှာတော့ကြကို့ဧည့်ဦးသွားမှာဆိုလို့ဧည့်ဦးသွားမှာဆိုလို့ဆိုသည်မှာကျမတို့ကိုဂျားဖြတ်ခေါ်သွားမှာဆိုခြင်းဖြစ်သည်ဂျားကတင်းအိမ်ဝင်မိလျင်တတော်နဲ့စကားမပြတ်တော့ဖိတ်ထားသူတို့မှာကျမတို့ကိုတဆောင်းဆောင်းနဲ့မြှောင်းနေရတဲ့သည်ကိုရွာကိုပြီးတခါတည်းရန်မှကန်ထူးကန်မိကန်ထူးကန်မှရောက်လာတတ်သောဧည့်ဆွေဧည့်မျိုးတွေကိုကျွေးမွေးပြုစုခြင်းအမှုမပြုလိုက်ရလေခြင်းဟုယူကျုံမရာဖြစ်တတ်ကြသူတွေမှတကန်တကအလုပ်ပြန်အကင်ပြန်ဆောင်းငါခေါ်ကြသည်ရှိသမျှကလေးနှင့်ကျွေးမွေးပြုစုလိုက်ရလျင်လဲသူတို့မှဝမ်းသာပီတိဖြစ်ရခြင်းနှင့်အတူပြောမဆုံးတော့ပေမတ်ထူးတို့လာတော့ငါ၏ငါဖြင့်ထမင်းကြွေးခြင်းလုံးလုံးဟင်းစားသွားရှာပါသေး။ငါကြီးငါကောင်းကလည်းမရ။ခင်ငယ်စည်းဘက်ကလည်းမမိဖြစ်နေတာနဲ့အိမ်ကခမဲချက်ကလေးတကောင်ရိုက်ချဲကြွေးလိုက်ရတာပဲ။တတ်နိုင်ဘူး။ဒါပေမဲ့ကြွေးရကြိုးနှစ်ပါ၏။မတူမကလေးလာတော့ကြွေးရတာ။ချက်ကပြန်မွေးရင်ဖြစ်တယ်။သူတို့ကလာခဲ့ပါပြီတဲ့။ဟုတ်ဒီဘက်ဒီလည်းမစားကြပါဘူး၏။မျိုးစားစားကြတာပါ။ညစားစားကြတာပါဆိုတာကနေရဖက်ရအရပါရမစားပဲဒုက္ကနန်းစေကနန်းစားတာမျိုးကိုပြောခြင်းဖြစ်ပါသည်ညတို့နေအရပါရမရှိလိုက်တာပလုပလောင်မရှိလိုက်တာဆိုတာမျိုးအပြစ်တင်ညသေးသည်ကျမတို့မျိုးပြန်သွားကြလို့နှစ်ထန်းကြသည့်တိုင်အချောင်းတိုက်ဆိုင်တိုင်းသူတို့ချင်းဆုံမိလျင်ကျွေးလိုက်မွေးလိုက်ရသည်ကိုဂုံတူယူဖြင့်ပြန်ပြောနေတဲ့ကြသူတွေဖြစ်သည်ကိုကကျွေးလိုက်ရုံဖြင့်မပြီးသေးပါမကျွေးမွေးလိုက်ရသူတို့ကိုလက်တို့ကဲ့ရဲ့ကြသည်ကလည်းရှိသေး၏မိတောင်းလို့များပြောပါသည်ဖြစ်ရပါများဒီလောက်မွေးတာလည်းမဟုတ်ဘဲနဲ့ကို့ဆွေကူမျိုးလာတဲ့ဟာကိုထမင်းတနက်ခေါ်ကြွေးပေါ်မရဘူးတင်းကတကောင်ကျွတ်ကျင်တကောင်ကျွတ်ကျန်တာလေဒီလိုအကဲ့ရဲ့ခံရလျင်ခံရသူခင်ဗျာအသေးပေါမတန်နာတဲ့ကြ ਈ ခြေခွဲဝမ်းနှံမဆုံးဖြစ်ကြရ၏ကျွေးခြင်းမွေးခြင်းစိတ်စေတနာသရတရားရှိကြသလိုထိလည်းရှာလွယ်ခံစားလွယ်ကြသောနှလုံးသားမျိုးကလည်းအညာကျိလက်နေတောသူတောင်သားများ၏မွေးရပါပြီကြစေဟုဆိုနိုင်ပါသည်သူတို့ကအပြောမခံနိုင်သည့်ထက်နန်းတစိစီတပွဲများဖြစ်စေကို့ချွေးနေစားကလေးတလုံးတဆုပ်တော့မြစေတနာတရားတရားနဲ့လေခြင်းဟုအထင်ခံကြရမှာကိုစိုးကြသူတွေပဲဖြစ်သည်လူသားမွေးပါစေစေတနာမွေးခြင်းစမ်းပါနဲ့ဟူသောဖြူစင်သောခံယူချက်ကိုနှလုံးသွင်းထားကြသူတွေပဲဖြစ်၏ကျမအကိုကိုဖူးညိုကသင်္ကုတ်တစုပေးဆောင်နေသည်ဖြင့်ကျမတို့သားမီလည်းရေချိုးရန်ခတ်တုတ်တုတ်ပင်ထွက်ခဲ့ရ၏ကျမတို့ရွာကအေယာဝတီမြေပေးမေးတင်ဆိုတော့မျက်စိကိုသာရေချိုးဆင်းရလေးရှိပါသည်သို့တော့ဒီလိုအချိန်နေ့လယ်7နာရီခွဲမှာမျက်စိဆင်းရလျင်တော့ရေဆက်အဆင်းဖြတ်ရသည်တောင်ပူတဲပူမိပြီးချွေးပြန်မှသေးကြသည်ဒီတော့ရွာထဲကရေရင်းကလေးမှာပဲကျမတို့သွားချိုးကြသည်ရေရင်းကကျမတို့အိမ်ရှည်လမ်းကိုကြွေလာရုံဖြင့်ရောက်ပါသည်မျက်နှာကန်နာနေသည်ဖြင့်အတွေ့ရကလည်းသိမနှက်ပါ14,000လောက်ပဲရှိမည်တိခိရေငင်ပုံးတွေကိုတော့ကျမသဘောကျမိ။ခုံတော့ကလို့စစ်စေးတုပ်လက်ရက်နှီးပုံးတွေ၊တန်ပုံးတွေရင်ချင်းမှုမဟုတ်တော့ဘူး။ပလတ်စတစ်မိုလိုက်အင်ဂျင်ဝိုင်ပုံးကိုဂိုင်းတက်ကျိုးချီပြီးအဖုံးဘက်အပေါ်ချမ်းကိုလီးဖြတ်ခါတုံးချသည်။ရေလဲပါပေါ်လဲပေါ်သည်။ဒီလိုပလတ်စတစ်ပုံးတွေကတိခိမှာပေါ်လဲပေါ်လာသည်မို့လား။အလိုက်တဲ့အစဉ်ပြေမှုသည်အဟောင်းတွေကိုဘေးဖယ်ပြလိုက်သည်။တွေ့ရင်ကလေးအေးလိုက်တာ၏။ငါကိုသတိရချက်တော့ရေရင်းတကာမှာအမေကိုဝန်ခွဲဖာကြီးတိုက်ကြည့်ဖြစ်သည်သို့တော့အဖေနဲ့ရေထဲမိုးရဲဘဝခကြီးချမ်းလက်တွဲပေါ်ငယ်တငယ်ချင်းမှုဖေနဲ့ညီကိုတော်သည်ဟုသာအများကအောင်းမေးတတ်ကြပါသည်ရေရင်းကလေးမှာအညာကျိလက်တွေဤတိုက်တိုက်စုအပူရန်ကိုပုံစားပုံကံပြုလျက်အေးလိုက်ဆက်လိုက်သည်မှာပြောပါနဲ့နော်ဆိုသည့်အထဲကဖြစ်၏
ကျမတို့သားမီရေချိုးအဝတ်လဲပြီးကိုဖူးညိုတို့မိသားစုရှိရာအိမ်နံပါတ်လိုက်ခဲ့ကြသည်တမနာလုံးလိုလိုတွဲရကြောင်းနေပဲတွားလဲရသဖြင့်ထမင်းကလည်းစားလာပြီကိုဖူးညို၏အိမ်သူကျမရောင်မမမခင်သိန်းကထမင်းပွဲပြင်ပြီးနေပြီရှာရှာပါပါငချောင်းသားအရေးချိုးချက်မကြီးရွက်ထောင်းပဲထောဘက်ဖြူပြုတ်စီဆန်းအပီရေတူးစရာအစုံနဲ့ဂွေထောက်ရွက်ဟင်းညူထမင်းမိန်လိုက်သည်ဖြစ်ခြင်းကျမတို့သားမီထမင်းစားတာကိုတအိမ်သားလုံးကဝိုင်းကြည့်နေကြသည်တကယ်ကိုစားကြရဲ့လားကြည်ကြချင်းဖြစ်တော့ကိုမြင်တော့အမေကိုတရိယာချက်တော့တော်ကအသက်ကြီးလာမှာအမေနဲ့ပူတူးလာတယ်ကိုဖူးညိုဤအမေကြီးတော်လာစင်သည်အမေအမအရင်ဖြစ်သည်ဝချမ်းပြားကလေးလိုပိမိန်ပပကလေးနဲ့အမြဲတမ်းဇက်တောက်ဇက်တောက်တော်တော်လာလာနေတတ်သူဖြစ်၏ဝါပြီးအနက်ကလေးဖြင့်ဇပင်ကိုခက်မြင့်မြင့်တင်၍ခက်ရော့ရော့ပတ်ထားတတ်သည်ကြီးတော်ဤဝါပြီးကလေးမှာတက်တန်းရင်လာပြီးအုံးစီကလေးဆင်းလိုက်နေလေးလှန်လိုက်ဖြင့်အကောဝါအယောင်ပြောက်ခါတစ်ကနတ်သားများလိုမဲနဲ့နေတော်သည်သူ့ဝါပြီးကလေးမှာမတော်တဆအောက်သို့လွတ်ကြနေပင်မကြိုးမပဲ့ခိုင်မာလှသည်တခါတည်းရန်ကျမကသူ့ဘီးကိုယူ၍ခေါင်းဖိလျင်ပင်ရွှေစာမှတ်ကြောက်တိုက်သည်လိုနှမျောနေတတ်သူဖြစ်၏လူချင်းသာတူပါစေကိုဖူးညိုရာချိန်တက်ချင်းမတူပြရစေနဲ့ကြီးတော်စိတ်ကြီးပုံမန်ကြီးပုံကိုတည်၍ကျမကထမင်းဆိုင်လှမ်းနှောက်လိုက်ပါသည်အိုးတို့ညီမတို့ရာတော့ဘယ်သူကမုံမုံမလျော့ပါတော့မောင်မရဲ့သူတို့ကတစ်ဖြက်သေးလေးဟအမေပြောကိုဖူးညိုကမှတ်ချက်ဝင်ပေးလိုက်တဲ့ဖြင့်ကျမတို့ဝါးကနေပွဲကြသွားတော့သည်ကျမရင်ထဲမှာတော့ကြီးတော်လာစိန်ကိုတကယ်လွမ်းလာသည်ကြီးတော်သည်လွန်ခဲ့သောနှစ်နှစ်ခန့်ကမှကွင်းလွန်သွားခဲ့သည်ကျမငငယ်ရွာမှာအမေကြီးတန်းနဲ့အတူနေစဉ်ကလေးကကျမအင်းညီထမိန်အပြည့်အစုံကလေးတွေကိုကြီးတော်ကချုပ်ပေးနေကြလက်ချုပ်ဆိုတော့လေလက်ရကတည့်ရလှသည်အိမ်ထဲမှာလို့ဒိန်းထုတ်သေးကြဆိုတာဒါပေါ့ဒါပါရာပေါ့အေးလို့မဆက်ကလည်းဆုံးမရသည်ကျမအရွယ်အတော်ရောက်သည့်အထိထမိန်အင်ကြီးမှုဆုပ်နေရဲ့ကြီးတော်မြို့အလားကိုမျှော်နေမိတတ်သည်ကြီးတော်အချုပ်တာနှုတ်ပညာဆန်သည်ကျူပင်ကျူကျူပင်ကြားလောင်းကလေးနှင့်သွားပုံမျိုးကြီးတော်လာစိန်ကစကားတက်သည်ကြွယ်သည်သူတစ်ဖက်သားမြင်းမြင်းကရလောက်သည်မတ်လောက်သားလောက်အောင်အထိနာသွားစေမည်စကားမျိုးကိုထမိန်ရှာချန်ကပြောတတ်သည်ရက်သေးရွာတဲ့သူ့စိတ်ထဲမထင်လျင်လူမုံများလောက်အောင်ပဲစကားကိုမစင်မချင်ပြောတတ်သူပါပဲ။ကျမတို့မောင်နှမတွေမပေါ်ပေါက်ခင်ကအဖေသည်ထရေကလေးထွေလာတိုင်းမရီးတော်သူကြီးတော်လာစင်ကိုသွားသွားရမ်းတတ်သည်ဟုဆိုပါသည်။အဖေကလူအေးမှုသူပြောစရာစကားရှိလျင်ထရေကလေးနဲ့ရဲစေးကလေးတင်ပြီးမှပြောတော်လူသားမျိုးဖြစ်သည်။အဖေကိုကြီးတော်လာစင်ကကျုံမတ်မောင်ညိုတို့များအကြီးတန်းချက်တော်ဟုကဲ့ရဲ့မူတာကိုမှတ်ထားကထီမူတော့ဝိအစားသစ်တွေကြော့နေအောင်ဝက်ပြီးကြီးတော်ရင်ဖက်တမင်တကာသွားသည်တလင်းထဲတွင်ခေါင်းပေါင်းကြီးပေါင်းကပဲပြားနေတော့ကြီးတော်ကအဖေကိုမြင်တော့စိပြီးပြောသည်အမလီမောင်ညိုရဲ့ဝက်ကောင်းစားလာရင်းနဲ့တက်တန့်ရောင်တွေထွက်လို့ပါလားဟဲ့မိုးချိုမြပြစ်ပါအောင်မတော့ဟုတ်တယ်ကျုပ်ကိုအကြီးတန်းတယ်လို့ခမရကဆိုတယ်ဆိုဗျဟမ်မကြီးရဲ့ခုကကျုပ်လာရဲ့လားကြီးတော်ကအဖေထီမူလာမှန်သည့်သဖြင့်နာအေးပြီးရောဟုတွေးကမော်လေးဒီလှပါတော့တလုံးချင်းခလေးလေးခက်ဆက်ဆက်ရွက်ပြောလိုက်ခြင်းဖြစ်သည်အဖေကကျင်းနေသွားပြီးလက်ပြန်လာခဲ့ရာလမ်းတဝက်ရောက်ခါမှာတစ်ခေါက်ထွက်သွားပြန်၏နေုံမလှစေခမရလှပါတော့ဆိုတဲ့ကလေးကကျုပ်ကိုရွက်ပြောတဲ့လေးတန်းပြန်ပြောကျုပ်လှရဲ့လားအဖေကချစ်တိုက်တော့ကြီးတော်ကပဲပန်းကြီးကိုချကားမျက်ရည်များထွက်သည့်အထိခွတ်ထိုးခွတ်လန်ရီပါတော့သည်ဒီအကြောင်းကိုကျမရွာပြန်တိုင်းကြီးတော်ကတစ်ခေါက်တည်းပြောတတ်သည်ညီဖေဝလာပုံလဲကြည့်အောင်လေအင်းကြီးကပေါ်ပလင်စဝါဝါပြောင်ပြောင်ကြီးအသားကနဲ့ရတဲ့အထဲဝလာတဲ့ပစိုးကဘန်ကောက်ချိတ်တော့နှိဆက်ဆက်မမျက်စီရတော့အယောင်နေထွက်လို့ပေါ့ ਏ ဧသာလှသလားမေတော့ငါကလည်းလှပါတော့လို့ငော့ပြောလိုက်တော့ထွက်သွားရော၏သွားပြီးမှတ်ပြီးငါခက်အေးလုံနေတော့တစ်ခေါက်ပြန်လာပြီးရမ်းတာငါမှမလာဘူးပြောလဲအရန်ခံရမှာလှတယ်ပြောတော့လဲရွှဲ့ပြောတာဆိုပြီးရမ်းတယ်စိတ်မဆိုးအားဘူးညီဖေကမူးနေပေမဲ့အမူပါ၏ရီးလိုက်ရတာဆိုတာများတော့ညီမဤယောက်ျားမဖြစ်သူကမူးပြီးလာရန်တာကိုစိတ်မဆိုးသည့်အပြင်သဘောကျကျေနပ်ခါရှင်နိုင်တော့ကြီးတော်ပါပဲကြီးတော်ကလည်းတမင်အရွက်တိုက်ပြောတာပဲမဟုတ်လားအေးပေါ့အေးညီဖေကပုံမကြီးအိုးကိုမုတ်နဲ့တို့ထားတယ်လို့လှမှာမလှပဲကိုလှပါအဖေလှလို့တမင်လှတာပေါ့ကျမလှတယ်မဟုတ်လားကြီးတော်ရဲ့ကျမကဒီလိုဆိုလေတိုင်းကြီးတော်ကပြုံပြုံညှိလို့နေတတ်ပါသည်လာပြန်မလားညီရညီဖေလိုချိုးမျိုးကင်လှပါတော့ကြီးတော်ကပြောရင်မျက်ရည်ထွက်အောင်ရည်သည်ကြီးတော်လှစိန်တွင်သားနှစ်ယောက်ရှိသည်သ
ာကြီးကမြေဦးတစ်လျှောက်လေးနှင်းတက်နှင်းထွက်၍အစုံစံလုံကိုင်းစားတော့ရသူဖြစ်ပြီးရဖန်ရန်ကားမှရွာပြန်ကက်သည်။သားငယ်ကိုဖူးညိုကတော့ရွာမှာအနေများသူကုံကုံပြောအပ်နေကြီးတော်ကဒီသားနှစ်ယောက်နဲ့မင်းသိပ်မတည့်ခြင်းမကြီးတော်ကလည်းကြီးတော်မို့လားသူရှိမှအမြင်တော်တာတွေ့လျင်ဘိုးကနေဘက်ကနေပြောချတဲ့သူကိုနေစမ်းမအောင်ရှင်းထားမရဲ့ညီကဒီရွယ်ကြီးကြကမှတနက်ခါပတ်မှတဖုံဖုံနဲ့နောက်ပိုက်မင်းသားများမျှော်တာလားအေးသူတို့ဘာကိုလှုပ်ခနဲပြောရတော့ကြီးတော်ကသူ့ကြတော့လုံလုံထိခိုက်နေမဟုတ်ပါလူတွေဝိုင်းဖွဲ့စကားပြောကြရင်တယောက်ယောက်စီကလေးလေသည်အနှံ့ထွက်လာနေသူ့ကိုမျက်စိဖြင့်ပဲလှမ်းကြည့်မခံဘာလဲတော်ကြောက်ပေါက်တယ်ထင်လို့ကြည်တာလားကျွတ်တို့တစ်သက်လုံးဤမပါဘူးလူတိုင်းနေစဉ်ဖြစ်ရောဖြစ်စဉ်တဘာဝကြီးတစ်ခုကိုကြီးတော်ဟာတစ်သက်လုံးဟူသွန်လိုက်သည့်အခါပြောစရာမကြောင်းကန့်ကွန်သွားတော့သည်ကြီးတော်လာစိန်နဲ့ပတ်သက်ပြီးပြောစမတ်တင်လာသည့်ဖြစ်ကလေးတစ်ခုကိုကျမမှတ်မိနေပါသေးသည်ကျမတို့ရွာမှာဘူးလေးဥနဲ့ခမရအလွန်ဆင်းရဲပါသည်ဆင်းရဲရသည့်အထဲမွေးလိုက်သည့်ကလေးတွေမှလည်းဟောတရဟောတရမောင်းဆိုင်များလိုချီးစင်ငယ်လိုက်ဖြစ်သည်ဥနဲ့ကလည်းရုပ်ဆူဥနဲ့ဤဇနီးအကြီးထဲကလည်းအကြီးတန်းဆိုတော့လင်းဆုံမရဖက်မွေးလာသည့်ကလေးတွေအလုံးကလည်းနှုတ်ခမ်းလန်မျက်စာပြေးဖိုက်ပုံနံကအသားနဲ့ကြုတ်ကြုတ်ကလေးတွေချီနောက်ဆုံးမွေးလာသောမင်းကလေးကတာရည်ပင်ရုပ်ဆူနေလေသည်မျက်လုံးကတစ်ဖက်ချင်းတစ်ဖက်ချင်းနှာခေါင်းကတော့ကော့လန်လန်အောင်နှာခမ်းကတွဲလဲဒီကြားထဲမတောင်တာတော့မစင်တိုင်းမပြင်းတိုင်းပြစ်စလက်ခတ်နိုင်လာသည်သူတကာကလေးတွေလည်းအယုတ်ဆိုးကြပါရဲ့ဒါပေသည့်မြောက်ချောင်းကငနက်ကလေးတွေကိုတော့ဘယ်သူမှလိုက်မမိဘူးတာတီကိုလမ်းရောတကယ်တည်းကလေးတွေလှုပ်လှုပ်ရှားကြတဲ့ရှင့်ဖို့ရုပ်ကလေးတွေကြာနေတာပဲကြီးတော်ကဒီလိုမှုချိုးမြချိုးပြောတော့လဲဖိုးလေးဦးနဲ့တို့အရေးထဲတော့မနာရကြပါကိုရွာသူရွာသားချင်းချင်းဒီလိုကဲ့ရဲ့ပြစ်တင်တာတော့ကတော့ကျမတို့ရွာကရိုးနေကြပါပြီ။ဒါပေမဲ့ကြီးတော်လာစိန်လှုပ်ပုံကိုကြည့်ပါဦး။ဖိုးလေးဦးနဲ့ကသူ့သမီးအငယ်ကလေးကိုအထွေးဆုံးမှုဂျာဘူးနာဝသင်္ကေထွေးဟုချစ်စနုပ်အမည်ပေးသည်။ဒါကိုပဲကြီးတော်ကဘာမဆိုင်ညာမဆိုင်ဗျောင်ကြီးနှက်ပါလေတော့သည်။ငနဲ့ငါဘလုံးမအောင်မေးလို့ပြောတာမဟုတ်ဘူး။နင့်သမီးရုံနဲ့သင်္ကေထွေးဆိုတဲ့နာမည်နဲ့ကတမတော်ကတခြားစီရဲ့နင်တို့ကိုနဲ့မအပ်မဆက်တဲ့နာမည်မေးလို့ဘိုးစကိုင်းရာစကိုင်းတင့်ငုံလိမ့်မယ်။ငါစေတနာနဲ့ပြောတာဘာမှမလို့တော့ကလေးကိုနန်းစီသွားလိမ့်မယ်။နာမည်ပြောင်းလိုက်ရော့ကောင်းကျင်းဆန်တပြည်။ကောင်းကျင်းဆန်တပြည်ကိုငွေကုန်ခံပေးဝယ်ကသူတစ်ပါးသားသမီးကိုဇွတ်ကြည့်ပြီးနာမည်ပြောင်းခိုင်းတယ်။တကယ်ရိုက်ပေါက်ထဲကဖြစ်ဖိုးလေးဦးနဲ့တို့ကတိခန့်ချတော့လဲရွာရက်ကကြီးတော်ကိုအပြစ်တင်ရသည်။ကြီးတော်ကတော့သူတကာနဲ့စကားမများရလျင်သားတွေနဲ့လှဲ့ကရန်ဖြစ်တတ်သည်။သားတွေနဲ့မတည့်သည့်အစုံမှာတော့ကျမတို့ရှိရာမန်းလေးတို့ကြုံရသင်းမောစီရင်ပေါက်ချလာတတ်ပါသည်။ဟောကြီးတော်တယောက်ထဲလားတယောက်ထဲပါပဲတော့ကျုပ်ကသားတွေမွေးထားပြီးဝိုင်းရီဆက်တာအဖက်တင်တာပါပဲငါတူမရဲ့အစချီပြီးသားတွေချွေးမာတွေမြီးတွေမကောင်းချောင်စီကားပတ်ကုန်ပြောတော့ဤကြီးတော်ရောက်လာရင်အပြုံဆုံးသူမှာကျမပဲဖြစ်သည်ကြီးတော်ကပွဲလန်းတပင်ရုပ်ရှင်ဝါသနာကြီးလိုက်သည်မှာသူ့အမေကျမအမေကြီးမဲတန့်အတိုင်းပဲကြီးတော်လာရင်ကျမရုပ်ရှင်ကြီးခွင့်ရသည်ဒေဝွန်ရဲ့ညတီတာယုံတော်ကြီးမှာကပြကြသောမြို့တော်သိန်းအောင်ရွှေမန်းတပင်စသည့်ဇက်ပွဲများလဲကြည်ရသည်ဘာပွဲမှမကြည်ရသည့်အစုံတွင်ကြီးတော်ကိုကက်ဆက်ကလေးဖွင့်ပေးထားရပါသည်ကြီးတော်ကရွှေမန်းဦးတင်မောင်၏ဇက်ထုပ်တွေကိုအလွန်ကြိုက်ရှာသည်ရွှေမန်းအသေးဆွဲဖြစ်သည်ဘုဒ္ဓဝင်လေးတော်တင်ခန်းဖွားတော်မူခန်းတောထွက်ခန်းရွဲကုံတဲ့မောင်မှုဝိမာနစသည့်ဇက်ထုပ်ဇာလံများအပြင်မိသားစုနှစ်ပါးသောမုံလို့ဟုတ်ဘူးအသည်ဆက်ဆက်စသည်နှစ်ပါးသောတိတ်ခွေများကိုမပြက်မခန့်အပြက်မခန့်စတဲ့ဖွင့်ပေးရသည်ကြီးတော်ကိုဖွင့်ပြရလွန်သဖြင့်ရွှေမန်းတင်မောင်အေးဇက်ထုပ်ဇက်လက်နှစ်ပါးသောများကိုကျမတို့မောင်နှမများပင်အလွတ်နီးပါးရနေခဲ့ကြသည်အထူးသဖြင့်မောင်မှုပြဇက်ကိုကျမအကြိုက်ဆုံးပဲဖြစ်သည်ရွှေမန်းကသူချီးကောင်းတာမဟုတ်ဘူးသူ့မင်းသမီးအောင်တန်းတင်တို့စိန်လှကြီးတို့မြို့ချစ်စိန်တို့နနွဲ့ကြီးတို့ကလည်းကောင်းတာပဲသူဇက်ထုပ်နဲ့သူ့အတန်အန်ကြဝိမာနာဇက်ဆိုစိန်လကြည်တန်နဲ့လိုက်မလိုက်မေတော်မာယာလုတ်တာကြအောင်တန်းတင်မှခရုဏာတန်ကလေးပါတာကြီးတော်လာစိန်ကရွှေမန်းတင်မောင်၏အတန်ထွက်လာရကက်ဆက်ကြီးရှေမှာငုတ်တုတ်ထိုင်းရင်ကျမတို့ဤမရှိသမျှအစုပ်ပြဲတွေကိုချုပ်ပါလေတော့သည်ခြေနောက်ပြဲဆောင်ပြဲမှအစပစိုးစုပ်ထမိန်ချုပ်ပါမကြမ်းရွှေမန်းတခွေဖွင့်မေးထားလို့ကတော့နေကုန်နေခန်းအဘူးတလုံးနဲ့ထိုင်ရမထချုပ်နေတဲ့သည်ဟာတပါထေးတန်တာထေးနဲ့ကျမတို့အိမ်မှာကြီးတော်လည်းအနေကင်းသည့်အထက်မရှိပါတခါတရံကြီးတော်ကစိတ်လူလည်းရနဲ့ရွှေမန်းတင်မောင်ဤဒုတိယဇနီးဒေါ်စိမေမင်းသမီးမှန်တန်းတင်နဲ့သူငယ်ငယ်ကပေါင်းခဲ့တင်ခဲ့ပုံများကိုပြောပြတတ်ပါသည်
先生没个，我都乌的亚塞，都没个多言呢。啊，哥，新娘子都陪乌拉那亚忙忙言啵。这边去个，卡别多，先生没路个，全部比拉家的。多言，哪位娘啊，把这路线咯，过往轨迹做咱娘，你们单看木讲呐。第六啊，学妹你个，什么口嘛，是不拉崩你大啵？哎哒，什么口啊，你来来拉拉呗，先生没路不要打么？အခုဥတုခရုံနေတဲ့ဝိုင်းကရှင်စိမေတို့နေသွားတဲ့ဝိုင်းပေါ့ရှင်စိမေကငါတို့နဲ့အတူတူနေတာရေခက်လည်းတူတူရေချိုးလည်းတူတူပဲသူကဘိုင်းငင်သားတို့ရက်ကန်ခတ်သားတို့တက်ချင်လို့တင်တာတင်လို့ကိုမရဘူးသူတို့အုံနောက်ကတမျိုးမင်းသမီးကိုအေးတခါတလေရှင်စိမေကငါတို့ကိုတချင်ဆူဆူပြသေးတာဘာတဲ့ဟိုစိတ်ကူးတွေခုကပဲထုံမယ်နော်ပြူမှန်နန်းတဲ့လှချင်တဲ့စိတ်တွေပေါ့ဆိုတာလဲမှတ်မိရဲ့ကြည့်တော့ကမန်လေးရောက်နေသူတငယ်ချင်းမင်းသမီးကြီးတော်မှန်နန်းတင်စီတွားတွားလေတဲ့ပါသည်မင်းသမီးကြီးကလည်းကြီးတော်ကိုခင်မုံရသည်တခါတည်းကကြီးတော်ကတော်မှန်နန်းတင်တို့အိမ်မှာပဲညင်အိမ်ညင်နေနေတဲ့ပါသည်ထိုအခါမျိုးတွင်ကြီးတော်ကရွှေမန်းတင်မောင်အကြောင်းတွေအားရပါရပြောပြီးပြန်လာခဲ့ပုံရသည်ရှင်စိန်မင်းနဲ့တွေ့တော့ကိုရွှေမန်းညီလွမ်းချက်တော်မင်းသားကောင်းကြီးပါ၏တခေတ္တရောက်ထွန်းသားပဲရွှေမန်းအစိုးပြောနဲ့အတန်မိတဲ့သူများမရှိတော့ပါဘူး၏ငါဖြင့်ခုနေရွှေမန်းတင်မောင်းငါရှိသေးလို့ကတော့ပိုက်ဆံဘလောက်ကုန်ကုန်လိုက်ကြည့်မှာပဲကျမမောင်လေးကရွှေမန်းတင်မောင်းကိုကြီးတော်ကြိုက်မှန်းသည့်သဖြင့်တမင်ဆချင်၍ရွှေမန်းမကောင်းဘူးဟုပြောလျင်သူ့ကိုရိုက်လိုက်တယ်လို့ဆက်ဆက်ထိနာတတ်သည်ကြီးတော်ကလည်းရွှေမန်းဘက်ကခုခံကာကွယ်ပြောမောင်လေးကလည်းစနဲ့ဆူညမ်းနေတော့၏ကြီးတော်ရွှေမန်းတင်မောင်းဘာကောင်းလို့ရောရွဲကုန်တယ်လို့တော့လဲလောဘကြီးတယ်ဗျာမောင်းမှုကြတာလဲအရတောက်တယ်ဗျာကဲအေးနေလို့တောက်တော့မကြတဲ့ကောင်ကတော့ဘာနာလဲလိမ့်မတော့ဒါသင်ငန်းစာပေးတာ तू ကဇက်နာတဲ့နေရာမှာနေမှအဆူအငုံလေးတွေနဲ့လူတွေကိုပြောလို့ဟောလို့ဖြစ်တော့မပေါ်တင်နာရဲ့တကယ်တည်းမင်းသားပါဆိုနေမှဒီလိုငိုချင်းပိုင်လို့ရွှေမဲ့နာမည်ကြီးတာနာမည်ကြီးတာဒီလောက်လောက်ကြီးလာကြီးတော့မောင်လေးကလက်ကိုဝိုင်းကြတော့ကြီးတော်ကပူရွှေစိတ်တူလာဟန်ရှိသည်မစွန်လိုက်တဲ့လူနဲ့တော့နင်တို့ခေတ္တဟာတွေကြောင့်မင်းသားကောင်းနဲ့မတွေ့တာနေတို့ခေကဒုရုဒနာအနေနဲ့ဟဲ့ကောင်မလေးချစ်ကြလားဟေးချိုက်ကြလားလေဂလုဂလုဂလောင်ဂလောင်ဂလုဂလုဂလောင်ဂလောင်တကယ်ကျွဲ့မြခလောက်ဆွဲထားတဲ့အတိုင်းကြီးတော်ကလက်ဟန်ရောချီဟန်ရောအတန်ရောထဲ့ကကိုကိုတွန့်တွန့်ပြတော့ကျမတို့ကဝိုင်းရကြပါသည်စာမန်းတိတိချင်းနဲ့ခံတွဲနေတော့ကြီးတော်ကိုကြည့်၍ကျမတို့မှသဘောကျလို့မစုံကြီးတော်ရောက်လာလျင်ကျမတို့အိမ်မှာပို၍စီပင်ဝေသွားတတ်သည်မို့ကျမတို့ကကြီးတော်ကိုမျှော်ကြရသည်တခါတလေမန်လေးကိုကြီးတော်မလာတာကြားလျင်ဖေဖေကငါမကြီးတော်လွမ်းသေးဟာမာကြစမ်းမအောင်ဟုပြောတတ်ပါသည်သူသားငယ်ကိုဖူးညူပါလေကြီးတော်ချီရာကိုနင်းထိုင်နေပါပြီအကြောင်းကိစ္စကြီးငယ်ပေါ်လျင်ကြီးတော်ကဒီကြောင့်ဖူးညူမသိစေနဲ့ဖူးညူသိရင်မောင်းဟဲ့ဟုပြောသဖြင့်ကိုဖူးညူကကျုပ်ကမောင်းဆိုရင်အမေကမောင်းထုတ်ပြဟုပြန်ပြောတော့စကားရှိသည်မောင်းနဲ့မောင်းထုတ်ပုံခိုင်းမုံကကျမတို့ရွာတွင်ရာဇဝင်တွင်ဒီစကားပင်ဖြစ်သည်စားကြနော်ကျုပ်ကျွေးနိုင်မွေးနိုင်တဲ့ဘဝရောက်ပါပြီတော်တော်ရခေါင်းကလို့ဖူးညုံမမွဲတော့ဘူးတားရည်သမီးတွေကလည်းခိုင်းလောက်စီလောက်ရှိလာပါပြီအသက်ရှူချောင်းလာတာပေါ့ဗျာကိုဖူးညုံကအားရပါးရကြီးပြောနေခြင်းဖြစ်သည်တားသမီး9ယောက်နဲ့မိသားစု9ယောက်ဦးကြီးကိုထမ်းခဲ့ရတော့ကိုဖူးညုံဘဝကိုကျမတို့အသိဆုံးပဲကလေးတွေများလုံးသဖြင့်သူ့အိမ်ရောက်လျင်စကားတောင်ကောင်းကောင်းပြောလို့မရရုပ်တွေကလည်းစင်တူရုံးမားတွေမှုကျမမှာကိုတူသားနောင်မယ်တွေကိုလူနဲ့နာမယ်တွဲမှတ်ရေးပဲမရခဲ့မတ်ထူးကြီးနင်ကဘေးတင်ဟော့ဘူးတာလေမှတ်မိသေးလားအသက်40နဲ့50အတွင်းအစိုးကြုံမှာ50ကျော်မှကောင်းစားမှဆိုတာလေနင့်ဘေးတင်မှန်တဲ့ဗျငါမှခံလိုက်ရတဲ့အဆိုးမှထမင်းတော့ရက်ဆက်မစားပဲပေးခံခဲ့ရဘူးတဲ့ခုတော့50လဲကျော်လာပြီဆိုတော့အကောင်းကလေးဆလာပါပြီဟာသူ့ကိုကျမဘေးတင်တွက်ချက်ခဲ့ပေးဘူးတဲ့လားကျမမမှတ်မိတော့ပါ။ तू ကတော့ကျမစကားကိုအလေးနက်ထားခဲ့ပုံရသည်။ကျမကတော့ဘာရဲလို့မဟုတ်ပဲအမတင်ထားပေးခဲ့ဘူးတော့ဂျိုသက်ဂျိုနေခနန်းများပေါင်းကြီးကတောမဂျိုပပဂျိုဆိုတာလောက်နဲ့လူရက်ကြီးလှုပ်ပြီးဟောခဲ့ပြောခဲ့ဘူးတာပဲဖြစ်မည်။ကျမ၏ဘေးနဲ့ဟောစတဲ့အန်းကို तू အဖြစ်တရှောင်းလုံးတစွဲတလန်းရှိပုံရပါသည်။အသက်40ရွယ်ရောက်တော့ငါမှကျမ၏ရဖောက်လာကြရောဗျ။ကလေးတွေကလည်းဥပမဲဆောင်အမြောက်တွေနဲ့ထမင်းကတပြည့်ချက်ဦးကြီးတွေးကြည့်ုံနဲ့ကြသိန်းထလောက်ပါရဲ့တောသူတောင်သူအလောက်ကလည်းပါအပြင်ထွက်လို့တော့လဲမာဆိုတော့ဟာ
ငါနမပြီးမထူးပြောသလိုငါဆိုတော့စပြီးထင်ပါရဲ့လို့သတိထားနေလိုက်ရတာ10နှစ်လုံးလုံးဟောခုငါသား50လဲကျော်ရောအကောင်းကဆက်လာတော့တာပဲဗျာအခုငါမှအကျွေးတရားမှမကြံတော့ဘူးအကြီးနှစ်ကောင်ကလည်းရွှေတော့မှမော်တော်ကလေးတစ်စင်းတော့ဝယ်ထိုင်သွားပြီအိမ်မှာလည်းအုံးမကွာအိမ်မကွာနဲ့အတန်ချဲ့ဆက်ကလေးထောင်ထားတာလူမင်္ဂလာဆောင်ရှိရင်ငါဆက်ဖွင့်လိုက်ရုံပဲငါသားလက်ကောင်ကဆိုပါလေဘက်တလီဦးတွေပြင်တတ်နေပြီလေကဲသူကသူ့ဟာကိုကြည်ကြည်နက်နက်ကြီးပြောနေတော့လေကျမမှာတော့အတော်စိတ်မကောင်းဖြစ်သွားမိသည်ကျမကြောင့်သူ၁၀နှစ်လုံးလုံးဒီဥပါဒဏ်ကြီးနဲ့အတူစိတ်ဆင်းရဲကိုဆင်းရဲရှိရရရှာလေသလားကျမပေါ့ပေါ့ပါပါအတွက်ချက်ပေးခဲ့သည်ဆိုတော့အကျိုးအကြောင်းမဲ့ရှစ်ဖြစ်အဟောကိုဘဝဝင်ထုတ်ဖြစ်သူတင့်တဘူးထမ်းတယ်ခဲ့ရတာကျမပြောကမှကင်မာလီစာတကယ်စင်စစ်ကျမကိုယ်တိုင်ကမှဘေးရင်ဟောစတဲ့တွေကိုယုံကြည်သူမဟုတ်ကျမတသက်လုံးခုချိန်ထိဘယ်ပေရင်ဆရာစီမှမရဘူးခဲ့ပြောရလျင်တိတ်မတိကြလာတော့ထိလက်မဲ့တစောင်းတလီကိုတော့မှကျမကောက်မကင်မူတာသိချသည်ကျမကံကျမဇာတာကျမ၏အနာဂတ်ကိုကျမ၏အလုံးနှင့်ကိုချင်းတရားအပေါ်မှယုံကြည်စွာအနှံထားသူဖြစ်သည်ဘေရင်နှင့်ပတ်သက်၍အဘသင်ပေးခဲ့ဘူးသောရိုးရာဘာသာရပ်တစ်ခုအနေဖြင့်လေးစားဆွဲမြက်စွာမှတ်ယူခဲ့သည်မှတပါဘာမျှလေးလာလိုက်စားခဲ့သည်လည်းမရှိဒီကိစ္စကိုကျမဘာကြောင့်မစင်မချင်လှုပ်ခဲမိပါလဲအဲ့ဒီတော့ငါကျမသက်သည်ခုထက်ဆယ်နှစ်ငယ်ခဲ့သည်လေဒီအတွက်ကိုဖူးညို့ပေါ်မှာကျမကိန်းချေသည့်အနေဖြင့်နောက်ထပ်ဘေးရင်ဟောရုံမှတပါအချာမရှိပြီဟိုတော့ကကျမဘာမှပြလို့ရမဟုတ်ဘူးကိုဖူးညို့ရအဘသင်ပေးခဲ့တာလေးနဲ့ခဏပေါင်းကြည့်လိုက်တာပါတကယ်ဘေးရင်ကခုမှတက်တာဒီမှာကိုဖူးညို့ခမားသားတွေကြည့်ုံနဲ့ကိုဖူးညို့ချမ်းသာတော့မှလို့ကျမအတက်ပြောရတယ်သားတွေကနှက်ကဖန်ဆင်းလွှတ်လိုက်တဲ့အတိုင်းပြိုင်ရိုက်နဲ့နဖူးရည်ဒူးရည်ကလည်းချမ်းသာမဲ့ပုံတွေသူတို့လို့အားရရငွေတွေပဲတိလားကိုဖူးညိုဦးစားတာကောင်းပြီကျမကပြောတော့သူကပြုံးပြုံးကြီးလုပ်နေပါသည်ငါနှမပါဇက်ကထွက်တဲ့စကားမှန်တဲ့လုံးလုံးမှန်မစီဗျာမှန်မစီပါဇက်ကဆူတောင်းရင်ဖြင့်တဟဟအော်ကြီးပါလီတော့သည်သူစိတ်လက်ပေါ်ပါစွာရည်နေပုံကိုကြည့်၍ကျမမှလည်းစိတ်ပေါ်သွားရတော့ဤကျမတို့ရွာကလူတော်တော်များများသည်ဆွဲလန်းဥပါဒံကြီးတတ်ကြသည်တခါတလေခေပညာတဲ့ပေါ်ပါသည်ပါသည်ဆိုတော့ကျမထံမှပင်ထိုဆွဲလန်းကလေးတွေကက်ညိနေတတ်ပါသေးသည်သို့တော့ကျမကဥပါဒံကိုတော့ဖတ်တွေ့ထားတတ်သူမဟုတ်ပါကိုဖူးညိုကကျမတို့ကိုအဲ့ခံသည့်အနေဖြင့်အတန်ချဲ့ဆက်ကြီးထဖွင့်သည်ရွာလုံးကြပြည့်ဤရွှေရည်ချမ်းလောင်းလို့တောင်းစုပန်းချွေကဘာမြေအမိပြုတဲ့လူတို့အားလုံးကျမ်းမာချမ်းသာစေတဲ့ကျမကြီးတော်ကိုပင်လွှမ်းမိပါ၏